တကယ်လို့တင်ဟာထူးဆန်းတဲ့အပင်တွေအတိပယ်မတိရတဲ့ဘာချက်တွေရာသီခွင်းရဲ့ဝိုင်းတွေနဲ့လုံးဝဖတ်လို့မရတဲ့ဘာသာစကားတွေပြည့်နှက်နေတဲ့စာအုပ်တအုပ်ကိုကောက်ကင်မိခဲ့ရင်တော့ဒါဟာဘယ်သူမှဘာသာမပြန်နိုင်သေးတဲ့ bonus manuscript ပဲဖြစ်ပါလိမ့်မယ်။စစ်နာရစုအစောပိုင်းကရေးသားခဲ့တဲ့ဒီအလဲခေတ်စာသားတွေဟာကမ္ဘာပေါ်မှာလျှို့ဝှက်ချက်အရှိဆုံးစာအုပ်တွေထဲကတအုပ်ဖြစ်ပြီးနှစ်ပေါင်းရာချီကြာမြင့်ခဲ့ပေမဲ့ဘယ်သူမှတိတိကျကျအတိပယ်မဖော်နိုင်သေးပါဘူး။ဒါကြောင့်အခုတစ်ခေါက်မှာတော့ဒီထူးဆန်းတဲ့စာအုပ်ရဲ့တမိုင်းကြောင်းနဲ့အတိပယ်တွေကိုအတူတူလေ့လာကြည့်ကြရအောင်။ဒီစာမူရဲ့အမည်ကို1910ခုနှစ်မှာအီတလီကကောလိပ်တစ်ခုမှာစတင်တွေ့ရှိခဲ့တဲ့ပိုလန်စာအုပ်စုဆောင်သူဝေါ်ဖင်ဘွဲနဲ့ချိုအဆွဲပြုပြီးခေါ်ဝေါ်ခဲ့တာပါသူဟာဒီစာအုပ်ထဲကထူးဆန်းတဲ့ဘာသာစကားနဲ့ပုံရိပ်တွေကိုကြည့်ပြီးအားတင်ခဲ့ရတယ်လို့ကျွမ်းကျင်ပညာရှင်မြောက်များစွာကလည်းအခုထိအဖြေရှာဖို့ကြိုးစားနေကြတော့မှပဲလက်ရှိမှာတော့မူရင်းစာအုပ်ကိုရောတက္ကသိုလ်ကဘေးနဲ့စာကြည့်တိုင်းမှာသိသိထားပါလေဒီစာမူကိုဖွင့်ကြည့်လိုက်ရင်ပထမဆုံးပိုင်းမှာအပင်ပုံတွေကြီးပဲတွေ့ရပါလိမ့်မယ်အဲ့ဒီအပင်အများစုဟာတဘာဝမှာတွေ့ရလိမ့်ရှိတဲ့အပင်မျိုးတွေမဟုတ်ပဲတစ်ခုနဲ့တစ်ခုပေါင်းဆက်ထားတဲ့ပုံစံမျိုးတွေဖြစ်နေပါလေဥပမာအပင်တစ်မျိုးရဲ့အမြင့်မှာနောက်ပင်တစ်မျိုးရဲ့ပင်စီကိုဆက်ထားပြီးတတိယမြောက်အပင်တစ်မျိုးရဲ့ပန်းတွေပွင့်နေတာမျိုးပါတောပန်းတချို့နဲ့မှန်ကူပင်အမျိုးအနွယ်တချို့ကိုပဲအပြင်ကအပင်တွေနဲ့ခက်ဆင်ဆင်တွေ့ရပါတယ်ဒါပေမဲ့အပင်ပုံတွေမဟုတ်ပါဘူးစာမျက်နှာတော်တော်များများမှာစကြဝဠာပြကွက်တွေနဲ့ရာသီခွင်တင်ကေတာတွေကိုလည်းတွေ့ရပါသေးတယ်ဒီပုံစံကားချက်တွေဟာနက်ခတ်ပေတာနဲ့ဆက်ဆက်နေပုံရပေမဲ့ကျွန်တော်တို့သိထားတဲ့ model တွေနဲ့တော့ကိုက်ညီမှုမရှိပါဘူးစာအုပ်ကိုရေးခဲ့တဲ့အချိန်ကာလကစေဝါကူတာမှုတွေမှာနက်ခတ်ပေတာကိုအသုံးပြုခဲ့တာကြောင့်ဒါဟာဆက်ဆက်မှုရှိနိုင်ပေမဲ့တိတိကျကျကောက်ချက်ချဖို့ကတော့ခက်ခဲနေတော့မှာပဲစာအုပ်ရဲ့တတိယပိုင်းမှာတော့အကိယပညာသုံးကရိယာတွေနဲ့စင်တူတဲ့ပုံမျိုးကိုတွေ့ရပါတယ်။ဒါပေမဲ့ရာသီခွင်ဝိုင်းတွေလိုပဲအဲ့ဒီခေတ်ကအကိယတင်ကေတာတွေနဲ့တော့တိတ်မတူပါဘူး။တကယ်ဆိုရင်တခြားစာအုပ်တွေမှာစာကိုဖတ်ကြည့်ရုံနဲ့ပါလဲဆိုတာသိနိုင်ပေမဲ့ Bonnet manuscript မှာတော့ဒါကမဖြစ်နိုင်ပါဘူး။သူရေးထားတဲ့စာလုံးတွေဟာပါလဲဆိုတာဘယ်သူမှမသိကြလို့ပါတချို့ကတော့ဒါဟာမူရင်းစာရေးသူကကုတ်တွေနဲ့ဝက်ရေးထားတာလို့ယူဆကြပါလေဒါကိုဖြည့်ရှင်းဖို့ဒါနည်းပညာတွေထိတုံးပြီးစူးစမ်းခဲ့ကြပေမဲ့အခုထိတော့ဘယ်သူမှမခတ်နိုင်သေးပါဘူးနောက်ထပ်ဖြစ်နိုင်တာတစ်ခုကတော့ဒါဟာစာရေးသားစနစ်မရှိသေးတဲ့စကားပြောတဲ့တရားစကားတစ်ခုကိုချရေးထားတာမျိုးလည်းဖြစ်နိုင်ပါတယ်အဲ့ဒီလိုဆိုရင်တော့ဒါဟာတမှုထူးခြားနေတဲ့အတွက်အတိပယ်ဖို့ကပိုတောင်ခက်ခဲသွားပါလိမ့်မယ်နောက်ထပ်ဖြစ်နိုင်ခြေတစ်ခုကတော့ဒီစာအုပ်ဟာလူတွေကိုလှည့်စားဖို့အတွက်ဘာအတိပယ်မှမရှိတဲ့စာလုံးတွေနဲ့ရေးထားတဲ့အရာတစ်ခုလည်းဖြစ်နိုင်ပါတယ်ဒီစာအုပ်ဟာ16ရာစုမှာယောမိတ်ဂရိရူဒိုဖာကနေတဆင့်တခြားပညာရှင်တွေနဲ့ဆရာဝန်တွေစီလက်ပြောင်းလွယ်ရောက်ရှိခဲ့တာပါစာရေးသူကဘယ်သူလဲဆိုတာနဲ့ပတ်သက်ပြီးတော့လေ73ရာစုကဖုံးတော်ကြီး Walter Bacon တို့မဟုတ်15ရာစုကအင်ဂျင်နီယာဂျိုဘန်နဲ့ဖန်တနာတို့ဖြစ်နိုင်တယ်လို့ယူဆကြတယ်လို့ဘွဲနဲ့ကိုယ်တိုင်ဖန်တီးခဲ့တဲ့အတူအယောင်စာအုပ်လို့တောင်ယူဆခဲ့ကြပါတယ်ဒါပေမဲ့ခင်မီနည်းပညာနဲ့စမ်းသပ်စစ်ဆေးချက်တွေအရဒီစာအုပ်ဟာ15ရာစုအစောပိုင်းကတည်းကတကယ်ရှိခဲ့တာကိုအတည်ပြုနိုင်ခဲ့ပါလေအရေးကြီးဆုံးမေးခွန်းကတော့ဘာကြောင့်ဒါကိုရေးခဲ့တာလဲဆိုတာပါပဲတကယ်စေပညာကျမ်းတစ်ဆောင်ဖြစ်နိုင်တယ်လို့လူတွေကိုစနှောက်ဖို့အတွက်ဖန်တီးထားတဲ့အလဲခေတ်ကပြက်လုံးတစ်ခုလည်းဖြစ်နိုင်ပါလေအတိတ်ကလူသားတွေဟာအမြဲတမ်းတည်တည်တံ့တံ့ပဲနေခဲ့ကြတာမဟုတ်ပဲတခါတလေမှအခုလိုထူးဆန်းတာတွေကိုဖန်တီးတတ်ကြပါလေဘာပဲဖြစ်ဖြစ်ဒါဟာတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့လျှို့ဝှက်ချက်စာအုပ်တစ်အုပ်ပါပဲတကယ်လို့တင်လဲစိတ်ဝင်စားတယ်ဆိုရင်တော့ဒီလျှို့ဝှက်ချက်ကိုအဖြေရှာဖို့စူးစမ်းကြည့်လို့ရပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်